တမဝါယာမချင်းငွေရရင်2015ခုနှစ်တွင်မန္တလေးခရိုင်အတွင်းကကျေးရွာပေါင်း800ကျော်မီလင်းအောင်ဆောင်ရွက်သွားမယ်လို့လျှက်စစ်နဲ့စစ်မှုလက်မှုဝန်ကြီးကတိုင်းတော်မှာပြောလိုက်ပါတယ်။တာယာသတင်းပေးပို့ထားတာပါ။မြို့ကြီးအများသာကလျှက်စစ်ရရှိပြီးတော့တနင်္ဂနွေလုံးရဲ့လူဦးရေ30ကျော်သာလျှက်စစ်ပြီးရရှိပြီးတော့ကျန်900ခန့်တော့ထို့သဖြင့်ကျေးရွာများမှာလျှက်စစ်ပြီးယခုတည်းတိုင်းမတုံးဆွဲနိုင်ကြသေးပါဘူး။နွေရာသီမှာလျှက်စစ်ဆိုင်ရာကိစ္စရပ်တွေရှိနေလို့မြို့ဝတ်သားမကပဲကြီးလက်ဒေသတွေပါမီလီမို့အစိုးကိုချင်းရီတာဆန်မြို့နယ်ကိုယ်စားလှယ်ကဧပြီ9ရက်နေ့မှာအစိုးပြုမေးမြန်းခဲ့ပါတယ်။မန္တလေးခိုင်မန္တလေးတိုင်းဒေသကြီးအတွင်းမှာကြေးရွာအနှံ့မီလင်းရေးမြည်တုတ်မြည်ပုံစီမံဆောင်ရွက်နေသည်ကိုသိရှိလိုပါကြောင်းမန္တလေးတိုင်းလျှက်စစ်ဝန်ကြီးကတော့မန္တလေးခိုင်ရဲ့အတွင်းမှာကြေးရွာပေါင်း4980ရှိပြီးကျေးရွာ800ကျော်ကိုဒီနှစ်အတွင်းမှာမီလင်းဖို့တမဝါယာမကိုချင်းငွေတောင်းထားတယ်လို့ဆိုပါတယ်2015ဘာနာကြီးနှစ်ကျေးလက်ဒေသဖွဲ့ရဦးစီးဌာနနဲ့ဆောင်ရွက်မဲ့တရက်စစ်မီလင်းဖို့အတွက်ကျေးရွာပေါင်း62ရွာဆိုလာစနစ်နဲ့တရားနဲ့4ရွာစုစုပေါင်း212တို့ဟာလည်းပဲ2015ခုနှစ်အတွင်းမှာမီလင်းလာဖို့အတွက်ရှိပါတယ်2015ခုနှစ်အတွင်းမှာမီလင်းရေးအတွက်ဆောင်ရွက်ကျန်းနေတဲ့800ကျော်ကိုတမမဦးစီးဌာနနဲ့ညှိနှိုင်းပြီးကျေးလက်ဒေသဖွဲ့ရဦးစီးဌာနနဲ့ညှိနှိုင်းပြီးချင်းငွေရရှိရေးကိုညှိနှိုင်းဆောင်ရွက်မှာဖြစ်ပြီးတော့2015ခုနှစ်တွင်မှာကြန့်ရှိတဲ့ကျေးရွာ800မီလီယံကိုလည်းပဲအသေးစားဆောင်ရွက်ပေးသွားမှာဖြစ်ပါကြောင်းမန္တလေးခရိုင်အနေနဲ့2014ခုနှစ်ကနွေရာသီလျှက်စစ်တအားသုံးဆွဲမှုက220မဂါဝက်ရှိပြီး2015ခုနှစ်မှာနွေရာသီမဂါဝက်က2500တိတိုးလာနိုင်တယ်လို့ဝန်ကြီးကဆိုပါတယ်လက်ရှိမှာတော့မန္တလေးတိုင်းဒေသကြီးအတွင်း American ACO ကုမ္ပဏီနဲ့တာစီမြို့နယ်မြင်းချံမြို့နယ်တို့မှာဆိုလာစက်ရုံတည်ဆောက်နေတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံတဝန်းလုံးမှာလျှက်စစ်မီမရသေးတဲ့ကျေးရွာပေါင်း64900ကျော်ရှိပြီးတအားမရသေးတဲ့ရွာပေါင်းကတော့4000ကျော်ရှိနေတယ်လို့လျှက်စစ်ဒုဝန်ကြီးဦးအောင်တန်းဦးကပြည်သူ့လွှတ်တော်မှာပြောဆိုထားပါဗျ။ဒါအပြင်2030မှာဆိုရင်တနိုင်ငံလုံးတအားအပြည့်အဝရဖို့ရည်ပဲထားပြီးကမ္ဘာပံအကူအညီနဲ့စီမံချက်ရေးဆွဲနေတယ်လို့လည်းဆိုထားပါတယ်ရှင်။ကျွန်မကတာယာပါရှင်။